လူလောကလူရဲ့လူဖြစ်လာလို့ရှိရင်ယသော်ဖရာကအင်္ဂုတ္တရနိကေအန္တသုတ်တံမှာဟောထားတာလူရဲ့လူဖြစ်လာလို့ရှိရင်အတိညာမျက်စိနှမျိုးရှိရမယ်တဲ့စီးပွားရှာတတ်တဲ့စီးပွားရေးပညာစီးပွားရေးမျက်စိလည်းရှိရမယ်ဒါကမျက်စိတစ်လုံးကိုချင်းတရားနဲ့ပတ်သက်ပြီးအကောင်းအဆိုးအကြောင်းအကျိုးခွဲခြားသိတတ်တဲ့ဓမ္မမျက်စိလည်းရှိရမယ်။လောကလူသားတွေဟာမျက်စိနှလုံးရှိမှပြည့်စုံတယ်လို့ပဲ။လူဘဝရလာလို့ရှိရင်လည်းဒီပညာမျက်စိနှမျိုးရှိရမယ်။လူဖြစ်လာရင်စီးပွားရှာတတ်ရမယ်။ကိုချင်းတရားကောင်းအောင်ကျင့်သုံးတတ်ရမယ်။ဓမ္မပြည့်စုံတဲ့လူဘဝအိုက်ဒီရဲ့ပါဆံအကောင်းဆုံးလူသားတယောက်ဖြစ်ဖို့အတွက်ညစွာဘုရားလမ်းညွှန်ထားတာစီးပွားရေးမျက်စိဆိုတာမရသေးတဲ့စီးစဲဥစ္စာတွေရအောင်ရပြီးသားစီးစဲဥစ္စာတွေတိုးပွားအောင်လုပ်တဲ့ဤပညာတွေကိုတကြွမ်းဖို့ထို့သို့တကြွမ်းမှသာလျှင်လောကမှာမပင်မပန်းချမ်းချမ်းသာသာနဲ့နေနိုင်မှာဖြစ်ပါတယ်ကုသိုလ်ကောင်းမှုတွေလုပ်နိုင်မှာဖြစ်ပါတယ်နောက်တစ်ဖက်ကလည်းစီးပွားရေးဘက်ကတိုးတက်ရုံနဲ့မဖြစ်ဘူးကိုချင်းတရားကောင်းမှုစိတ်ဓာတ်မြင့်မားဖို့ဆိုတဲ့ဘက်ကလည်းပဲအမတန်မှအရေးကြီးပါစီးပွားတစ်ခုတည်းသာရှာတတ်ပြီးကိုချင်းတရားဘက်ကမပါဘူးကိုချင်းတရားနဲ့ပတ်သက်တဲ့အတိမရှိဘူးဆိုလို့ရှိရင်ထိုပုဂ္ဂိုလ်မျိုးဟာမျက်စိတလုံးလက်နေတဲ့ပုံကုန်နဲ့တူတယ်စီးပွားတာရှာတတ်ပြီးတော့ကိုချင်းတရားဘက်ကအတိညာမရှိဘူးဆိုရင်ဒီပုံကုန်ဒီစီးပွားကိုရတဲ့နည်းနဲ့ရှာတတ်ပါလေမကောင်းတော့ချပတ်ဆံရပြီးရောဆိုတဲ့အနေအထားမျိုးကြောင့်ထုတ်ပုံကုန်မျိုးဟာသူရလာတဲ့စီးစဲဥစ္စာလဲကြားရှိခံတဲ့စီးစဲဥစ္စာမဖြစ်ပါဘူးတခဏမြတ်စီးပွားရေးအောင်မြင်တော့လဲမကြခင်ထိုစီးပွားရေးဟာလက်လွတ်ဆုံးရှုံးသွားနိုင်ပါတယ်ကိုချင်းတရားနဲ့ထိမ့်မထားလို့ရှိရင်စီးပွားဥစ္စာတိုးတက်မှုဟာထုတ်ပုဂ္ဂိုလ်အတွက်အန္တရာယ်ကြီးဖြစ်ပါတယ်။ဒါကြောင့်မို့ရသော်ဗျာလောကလူရဲ့လို့ရှိရင်အသိပညာနှမျိုးရအောင်လုပ်ရမယ်။ဒါအခြေအနေကောင်းတွေကိုမြတ်စွာဘုရားဟောတာ။